2020年4月9日，国务院发布的《2020年中央人民政府关于疫情防控的总体指引》，2020年4月9日，国务院发布的《2020年中央人民政府关于疫情防控的总体指引》，2020年4月9日，国务院发布的《2020年中央人民政府关于疫情防控的总体指引》，2020年4月9日，国务院发布的《2020年中央人民政府关于疫情防控的总体指引》，2020年4月9日，国务院发布的《2020年中央人民政府关于疫情防控的总体指引》，2020年4月9日，国务院发布的《2020年中央人民政府关于疫情防控的总体指引》，2020年4月9日，国务院发布的《2020年中央人民政府关于疫情防控的总体指引》，2020年4月9日，国务院发布的《2020年中央人民政府关于疫情防控的总体指引》，2020年4月9日，国务院发布的《2020年中央人民政府关于疫情防控的总体指引》，2020年4月9日，国务院发布的《2020年中央人民政府关于疫情防控的总体指引
ဝင်မှုကိုသူတို့အနေနဲ့ကလုံးဝပြတ်သုံးရေးပေါ့နော်ပြီးတော့လူထုတွေအသိအမှတ်မပြုရေးနိုင်ငံတကာရဲ့အသိအမှတ်မပြုရေးအတွက်ကိုသူတို့အနေနဲ့ကရည်ရွယ်တယ်လို့မြင်တယ်ပေါ့စစ်ကောင်စီကရွေးကောက်ပွဲရလဒ်ကိုပယ်ဖျက်တာကလာမယ့်စက်တင်ဘာမှာလုပ်မယ့်ကုလသမဂ္ဂအစည်းအဝေးမှာကုလသမဂ္ဂကဘယ်အစိုးရကိုအစိုးရအဖြစ်အတိမတ်ပြုမယ်မပြုဘူးဆိုတာနဲ့လဲဆက်ဆက်မှုရှိနိုင်တယ်လို့ဒေါ်တင်တင်ညိုကဆက်ပြောပါတယ်ဒီလာမယ့်စက်တင်ဘာမှာဆိုလို့ရှိရင်ဒီကုလသမဂ္ဂပေါ့နော်အဲ့မှာဆိုကိုစားပြုပါဝင်တဲ့နေရာမှာဒါစစ်ကောင်စီနဲ့ UNG နဲ့ကအပြိုင်ဆိုင်လုပ်ရမယ့်နေထားလည်းဖြစ်တယ်ဆိုတော့အဲ့မတိုင်ခင်မှာဒါကိုဖျက်ပြယ်ဖျက်ပြီးတော့မဖျက်ပယ်လိုက်တယ်ဆိုတာကတော့အဲ့ဒီဘက်မှာလည်းတရားဝင်မှုနိုင်ငံတကာမှာလည်းတရားဝင်မှုမရအောင်ကုလသမဂ္ဂမှာလည်းတရားဝင်မှုမရအောင်လုပ်လို့တဲ့သဘောဆန္ဒလို့ထင်ပါတယ်စစ်ကောင်စီရဲ့အခုလုပ်ရက်ကအရင်ဆက်အာဏာရှင်အစိုးရအဆက်ဆက်ကဆက်အာဏာရှင်ရေရှိတည်မြဲဖို့လှုပ်ဆောင်မှုမျိုးနဲ့ပုံစံတူတယ်လို့ WFP ရဲ့ထွေထွေအတွင်းရင်းမှူးနော်ဆဲဆဲကပြောပါတယ်ဒီစစ်တကကျမတို့ဒီလက်ရှိအခေကြီးပုံမှာပဲကျမတို့ကြည့်ရမှာမဟုတ်ဘူးပေါ့နော်ကျမတို့နှစ်ပေါက်များစွာဖြတ်တတ်လာခဲ့တဲ့စူဂျိုးတွေတဲရောက်မှုတွေကိုလည်းထဲသွင်းစဉ်းစားဖို့လိုအပ်တယ်ပေါ့နော်ဒီအဖွဲ့ကတဖွဲ့တည်းဆိုတဲ့ဟာမျိုးကိုလည်းကိုနားလေသဘောပေါက်ဖို့လိုအပ်တယ်လို့ကျမကပြောချင်တယ်2020ရွေးကောက်ပွဲရလဒ်ကိုပယ်ဖျက်လိုက်တာကစစ်ရေးအရာတိုက်ခိုက်မှုတွေကိုပိုပြီးတော့ကျယ်ပြန့်လာစေနိုင်တယ်လို့ NGO ရဲ့အပြည့်ရအဖွဲ့များရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်ဖွဲ့ PPSD ကပြောဆိုလိုက်ပါတယ်ဒီကတော့ကျွန်တော်တိုင်းပြည်မှာနိုင်ငံရေးပြဿနာကိုနိုင်ငံရင်းမြစ်နဲ့ရှင်းမလားအင်အားသုံးပြီးဖြေရှင်းမလားဒါအခြေခံဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကတော့နိုင်ငံရေးပြဿနာတွေနိုင်ငံရင်းမြစ်နဲ့ဖြေရှင်းရေးပေါ့လေဒါကတော့အစဉ်တစက်အားလုံးလည်းဒီဟာကိုတွားနေကြတာအဲ့တော့ဒီလိုနိုင်ငံရေးပြဿနာကိုနိုင်ငံရင်းမြစ်ဖြေရှင်းဖို့ဆိုတဲ့နေရာမှာအပြန်အလှန်အပြစ်မှတ်ပြုပါလေလိုအပ်ပါတယ်အပြန်အလှန်အပြစ်မှတ်ပြုလေးစားမှုမရှိတဲ့နေရာတော့ဒါလည်းစဉ်းစားလို့မရပါဘူးအခုကတော့ဒီ2020ရွေးကောက်ပွဲရလဒ်ဆိုတာ PPDP ရဲ့ဆီမံဖြစ်တယ်ဒါရွေးကောက်ပွဲတွေမှာအားနည်းချက်ဆိုတာကတော့အနည်းငယ်များရှိကြတယ်အဲ့ဒါရှိတဲ့အားနည်းချက်ကိုလည်းတည့်ရခံရရွေးကောက်ပွဲဥပဒေပေါ်ညှိနှိုင်းတဲ့ဖြည့်ရှင်းကြဖို့ပဲရှိတယ်အဲ့တော့အခုကဒီရွေးကောက်ပွဲရလဒ်မျိုးကိုဖျက်ပြစ်တာကတော့ကျွန်တော်တို့ကဒီမိုးစီအတွင်းပူပြောင်းဖို့နောက်ပြန်ဆုတ်စီတာဖြစ်တယ်ဒါနောက်တစ်ချက်ကတော့ကျွန်တော်တို့ဒီလိုရွေးကောက်ပွဲရလဒ်ကိုပယ်ဖျက်ကြောင်းကြေညာလိုက်တဲ့အတွက်ပို့ပြီးတော့မှာပေါ့နော်ဒီနိုင်ငံရေးကညီညာရဖြည့်ရှင်းကြရတယ်မရှိတော့ဘူးဆိုတော့အသေးပင်ပြီးထွက်သွားလို့ရှိရင်နော်အားတော့ကျန်တဲ့နိလန်တခုကတော့ကျွန်တော်တို့ကစီရင်နိလန်နေရာပို့ပြီးတော့ကျေပြန့်လာမှာဖြစ်ပါတယ်တစ်ဖက်မှာလည်းရွေးကောက်ပွဲမှာအစိုးရဖွင့်နိုင်တဲ့အထိအနိုင်ရထားတဲ့ NLD အစိုးရက CRPH NUG ကနေတဆင့်လူထုကိုဆက်ပြီးတော့ဦးဆောင်မှုပေးနေတဲ့ဖြစ်တည်မှုကိုစစ်ကောင်စီကရိုက်ချိုးလိုတဲ့သဘောမျိုးဖြစ်တွေ့ရတယ်လို့လည်းဆိုကြပါတယ်ဒီစစ်ကောင်စီကတော့သူ့ရဲ့လှုပ်ဆောင်ချက်ကတော့ဒါတွေကိုအဆင့်ပြီးတဲ့ဆင့်သူလှုပ်သွားမယ်ဆိုတော့အခြေအနေတစ်ခုရှိတယ်ဆိုတာရိပ်မိရပါတော့เนาะဆိုတော့အထူးသဖြင့်တော့ဒီတစ်ဖက်ကိုပြောရမယ်ဆိုလို့ရှိရင်ဒီအာနာသိမ့်နေဆိုတဲ့ကိစ္စမှာလည်းဒီပြိုင်ဘက်ဖြစ်လာတာပေါ့เนาะဒီပြိုင်ဆိုင်မှုတစ်ခုမှာအာနာတွေညှော့နေလာတယ်အဲစစ်တပ်ကတော့သူအာနာတီမြဲအောင်ဆိုပြီးတော့2008ကိုသူစ조사ပြီးတော့လုပ်ခဲ့တယ်ပြီးလို့ရှိရင်ဒီ2008ကိုဘယ်သူမှဒီ referendum မှာမေကမနိုင်ပေမဲ့လည်းနိုင်အောင်လုပ်ခဲ့တယ်เนาะတစ်ဖက်မှာလည်းဒီနာဂစ်မုံနိုင်နေဖြစ်ပြီးတော့ဗောနောဒီပြည်သူတွေဒုက္ခရောက်တယ်ဒါပေမဲ့တို့ရဲ့ဒီအာနာရဖို့အတွက်ကိုတရားဝင်ရေးအတွက်တို့လုပ်ဆောင်ခဲ့တယ်အဲဆိုတော့ဒီပြည်သူတယောက်အနေနဲ့စိုးရင်မှုတွေအများကြီးရှိတယ်ဘာလို့လဲဆိုတော့ဒီဘယ်လိုပြောမလဲမြောက်ကိုရီးယားကိုကြည့်ဗောနောဒီမြောက်ကိုရီးယားမှာဖြစ်နေတဲ့အခြေအနေတစ်ခု
Soro mema nenga male, di sitta ana sepio to ya doa port to low dome solution, di echini go yoganine, so they have another. We do the yon in a less oyene. Soro sitta ye let out him, yawdavi solution ye, the nippon connoisseur, tomorrow canzala, yade echini ga, di tepo bio, a sabon de ya temacabo, no, canzala ne quesi, the jamo. A two the period, the mute me, mute me, yet, boa long cho move on. Taro the doligo, imitan chelsea gong there. Pick it in the town, the say, good in no one balashianing at Zimbaka, a treat to wake up when ma, mute that democracy, a pueto, and el diga, may a thane, a soya puena netty, and I yag at the loo. Tainaning a yipadi, the two gala, and I yashi gizabare. Every time I shan't dynamia democracy, a pueto SNLD led Bowen Mare. Natalia said, You got where Yala go, Betet Zinga. Democracy in Gayanet, San Onigo, Dupe Nidia, Pien, Diamia Damu Machia, Dwellacano, Mija Bulo, Shan't dynamia democracy, a pueto SNLD got your soul library. SNLD, let's she be down soon, you got where Gomishinga, Natalia said, You got where Yala go, Betel Lightinga. Nanganosima Otto Y Gonsi Gurai, Soka and Tar in a township, Pozibo Chicken, Uriba, Jatan Tadri, Jacob Wesanya, Uri Rene, Ni Uri Rigo, Sentin, Jolon, Savia Nia, Yaute Abbe, Dilomio Pepetting, Democracy in Ayane, San Onigo, Dwe Penny, Dwe, Diam, Yata Muloa, Machi de Lu, Lakan Nazia, Lemashi, Bulu, Pio Bari. Dilo Lemakanai net to an atowner says, Jacob Wema, and I yashi get it, as an idea goes Larigo. Ludu Gozilari appears separate at the map Pudhajan Sobare. Natalna says, You got Wema, SNLD party in Nine, Nia Liz and Niyama, and Nayashi Gerebian, the Nangalo, a Tainta, Nine, Tatia, Amyazo, and Nayashi Tare, party, Pipare. Beginning Natalna says, You got Wega, Pazibo, Chica, Ubre, Pidansu, You got where Ubre, Tasaya, Lotto, You got where Ubre, Nibri Rene, Ninumu Machida. Tatang, did you wake up where got yalare, yala go pepe at Tim Pitello? Sikam siga at the cut at tare, you easy at the gar, July not necessary nigger, topian like daba. SNLD and Ninero, Natang Nessay, Vinny, you wake up where ma, Messi and Mayumu, the yamet beauty muri, she nine, so we met and I know a dinda ya top all are. Di mea laga, a miazu do piduludu ya sana among goes up, purello, laka yogi down pure barri. Natalna said, You got where Yalaga, Mamma, Mushida, Subiro, Sita Gane, Fivaila, the Yanima, Sana, then get it, then you got where commission at the Guba, Pussy, big at Bido, Nanit Dama, you got where Piane Zimba, be me look your so tabare. Anna, then be Tala Niva Damaro, Sigamsiga at the Pussy Gara, you got where commission, you easy at the gar, you got where Yalago, Pepe down, Dina, get up, Pipare. Anaya Tare, Dina Padi Ridega, SNLD Padi Dabadi Yabe, Sikang Siye, you easy got Topian like the Eddie Topian set for Gangwetang Topian Keraba. The Tan Dina Padi Rigaro, the Zondia Topiana, Gangwetari, Maduya Dibabu. Bobio, the democracy Lanjang, so be your droga di Globiomle. Yuga boy, a look big head, Natang, the Sedo, Natang, Sangado, Piloche, the Rubyam, a cook, big head, the Natang, the Sabo, no. Yuga boy, the Ruga, a pandy big head, the Hara, Hampia, the Nangandago, Piapo, the Dro located. Dabby made Dru yet, shape your janere, a yagaro. Oh, Yigrea, Dru, she need a ha, she did lumine. Daja more a goody. ตรุก็เลยตรุเนี่ยลุ้งส่งหมู่ฤาเอ่อเสร็จภิโยลุ้งนี่ฤาภิโลษิยดาฤาก็เปียเพ็ดเลยสรุปแล้วก็ลุ้งได้ภิโลษิยดีอคู่ดีเอเนอร์ดีอโซยาบ่เนาะดีနိုင်ငံตะနိုင်ငံมาดีอเมเมอัปเจ็ดตะနိုင်เนี่ยดีปาร์ตี้ก็ตรุก็ดุคู่จีนยาเลยแมภิโลษิยดีปาร์ตี้เสร็จภิโยอัตตมะชินနိုင်อ๋อเสร็จภิโยลุ้งช้าส่งยั่วหมู่ลุ้งနိုင်อ๋อดุคู่ก็เปลี่ยนภิโยลุ้งส่งနိုင်เมยสรุปแล้วก็เนาะดาฤาก็โกยสรรเสริญ
ပြောဆိုမှုကလည်းနိုင်ငံသူနိုင်ငံသားတွေရဲ့အရေးကိုရှေ့ရှုခြင်းမျိုးမဟုတ်ပဲအာဏာတည်မြဲဖို့လှုပ်ဆောင်တာဖြစ်တယ်လို့ဒေါ်တင်တင်ညိုကဆက်ပြောပါတယ်ဘလိုပဲဖြစ်ဖြစ်အော်စစ်တပ်ကနေပြီးတော့မှစီစဉ်ပေးတဲ့ရွေးကောက်ပွဲဒီလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဆိုတာဘယ်လိုမှမဖြစ်နိုင်ဘူး။ဒါလည်း2030ရွေးကောက်ပွဲတုန်းကလည်းကျမတို့ဒါ PPP ပေါ့နော်။ပြီးတော့မှကြားပြရွေးကောက်ပွဲတောက်လျှောက်ပေါ့။ဒါပေမဲ့လူထုတွေရဲ့စန္ဒနောက်ပြီးလူထုတွေရဲ့အာတကယ်ဟိုဖြစ်စေချင်တဲ့ဟိုပုံစံကိုတို့ကမကျော်လွန်နိုင်လို့ဒါနောက်ပိုင်းမှာဒီ NLD ဥဆောင်တဲ့ပါတီကအာ NLD ပါတီကအနိုင်ရခဲ့တာမျိုးဖြစ်ခဲ့တာပေါ့။
ဆိုတော့သူတို့ပုံသွင်းခဲ့တဲ့ပုံစံတိုင်းမဖြစ်တော့တခါတကြောပြန်ပြီးတော့မှအရင်ကလုပ်ခဲ့တဲ့ပုံစံပြန်လုပ်ဖို့ကြိုးစားတယ်။ဒါမဲ့တေချာတယ်စစ်တပ်ကပဒေါင်းငါမပြီးပြည်သူလူထုကိုမျက်နှာမူတာမရှိခဲ့ဘူး။ပြည်သူလူထုတွေရဲ့ကောင်းကျိုးကိုရှေ့ရှုပြီးစဉ်းစားတာဘယ်တော့မှမရှိဘူး။သူတို့ရဲ့အာဏာတည်မြဲရေးတပ်ဆိုးစစ်ဆေးရေးကိုပဲအများအားဦးတည်လှုံ့ဆော်မှာဖြစ်တယ်ပေါ
တတိထားဖို့လိုအပ်တယ်လို့နော်ဆဆဲကဆိုပါတယ်စစ်တကသူအာနာစာသိမ့်ကလေးကသူတွားမဲရုံးမဲကရှင်းနေပေါ့နော်သူအာနာသိမ့်မယ်ပြီးလို့ရှိရင်ရွေးကောက်ပွဲပြတ်လုံးမယ်ပြီးလို့ရှိရင်ဒီအစိုးရဒီအစိုးရအစ်မပေါ်မချေသူတို့အာနာသိမ့်သိမ့်ထားမယ်ပေါ့နော်ဆိုတော့သူအလုတ်သူလုံနေလေလို့တော့ကျမတော့မြင်နေပါတော့ဆိုတော့ကျမတို့ပဲအဓိကအထူးသဖြင့်နိုင်ငံရေးပါတီတွေပေါ့နော်ဟိုဟာပေါ့စိတ်ကိုပြပြတတထားဖို့လူတွေပေါ့နော်ဆိုတော့ကျမတို့သိနေတဲ့ဒီသီထပိသားဒီစစ်တပ်ရဲ့လမ်းကြောင်းကိုကျမတို့မပါသွားဖို့ကတော့အရေးကြီးတယ်ပေါ့နော်ဘာလို့ဆိုတော့ဒီစစ်တပ်ကဘလို့ပဲသူတို့အကောင်းမဲ့လမ်းကြောင်းကိုစဉ်းစားသူတို့ရဲ့ရုံမှန်မှုကရုံမှန်မှုပဲကဘာမှာတီးကုန်ပြီပေါ့နော်ဆိုတော့ကိုသွားပါဝေပတ်သက်ခြေအဖြစ်ကိုပါဟိုဟာတရခဖြစ်သွားနိုင်နေပေါ့နော်ဆိုတော့ဟာမျိုးကိုကျမကတော့တတိပေးစီတတိထားစီချင်နေပေါ့နော်အထူးသဖြင့်နိုင်ငံရေးပါတီတွေပေါ့နော် UEC ရဲ့ထုတ်ပြန်ချက်ကိုအမျိုးသားညီညွတ်ရေးအစိုးရ NUG ကလည်း2020မှာကျင်းပခဲ့တဲ့ရွေးကောက်ပွဲကြီးကလွတ်လပ်ပြီးတရားမျှတစွာဥပဒေနဲ့အညီဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်းပြည်တွင်းပြည်ပရွေးကောက်ပွဲလေးလာစောင့်ကြည့်တဲ့အဖွဲ့အစည်းတွေကအတည်ပြုထုတ်ပြန်ပြီးကဘာကလည်းအတိမတ်ပြုပြီးဖြစ်တဲ့အတွက်အခုထုတ်ပြန်ချက်ကဘယ်ဥပဒေနဲ့မှအကျုံးမဝင်သလိုအာဏာတက်ရောက်ခြင်းလည်းမရှိဘူးလို့ထုတ်ပြန်ထားပါတယ်။ဖေဖော်ဝါရီလ1ရက်နေ့အာဏာသိမ်းပြီးတဲ့နောက်စစ်တပ်ကဖွဲ့စည်းထားတဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကအခု6လအကြာဩဂတ်လ1ရက်နေ့မှာပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အိမ်ဆောင်အစိုးရအဖြစ်ပြင်ဆင်ဖွဲ့စည်းလိုက်တယ်လို့စစ်ကောင်စီကထုတ်ပြန်ထားပါတယ်။စစ်ကောင်စီကရွေးကောက်ပွဲရလဒ်ကိုပယ်ဖျက်လိုက်တဲ့အပြင်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီနာဆကကနေအိမ်ဆောင်အစိုးရဆိုပြတော့လည်းနာမည်ပြောင်းခဲ့ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ PPSC ပြောရေးဆိုခွင့်ရှိသူကအခုလိုမျိုးဆက်ပြောပါတယ်။အကြာတော့ဒီနာမည်အမည်ပြောင်းတာပေါ့လေအမည်ပြောင်းတဲ့ကိစ္စတော့သူ့ရဲ့လိုအပ်ချက်အခြေအနေကဒါသူနာမည်ပြောင်းတာပေါ့ကျွန်တော်တို့မြင်တဲ့နေရာတော့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေအရတော့အနာကိုလွှဲယူတယ်လို့ပြောတာဖြစ်တဲ့အတွက်ဒါဟိုတုန်းကတော့ဖွဲ့စည်းပုံအခြေခံဥပဒေအရ58ခုနှစ်တုန်းကအင်ကောက်ဆိုတဲ့လက်ထက်တော့ဖွဲ့စည်းပုံအခြေခံဥပဒေအရအနာလွှဲပြေးခဲ့တာအဲ့တော့အဲ့အနာလွှဲပြေးတဲ့ဆိုတော့အချက်ကိုပို့ပြီးတော့ထင်ရှားပေါ်လွင်အောင်လုပ်တဲ့သဘောထားမျိုးလည်းဖြစ်နိုင်ပါတယ်အဲ့ဘယ်လိုလဲဖြစ်ဖြစ်အခုကတော့ကျွန်တော်တို့ဒီဒီစစ်တပ်ကနေပြီးတော့အာဏာသိမ်းတိုင်းမှာတိုင်းပြည်ကိုပေးရတဲ့ဂရုကိုယ်တင်တာတော့ဒီဒီမြဲခဲ့တာတော့ဒီခဲ့တာတော့ရှားတာပေါ့လေအဲ့တော့အခုဒီပြည်ဟာလည်းပဲပို့ပြီးတော့မှအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာထပ်ပြီးတော့မှဒီဆက်အနာရှင်စနစ်ပို့ပြီးတော့မှရေရှည်အတွက်ကိုဆောင်ရွက်တာလားဆိုတဲ့ဟာဒီလေဒါစဉ်းစားသုံးသပ်ဆရာဒီပါစစ်တပ်အာဏာသိမ်းပြီးတဲ့နောက် COVID-19 စိန်ခေါ်မှုတွေကြားတဲ့ကပြည်ပခရတွေဆန္ဒပြပွဲတွေဒီနေ့ချိန်ထိရှိနေသေးတယ်လို့မြန်မာပြည်သူတွေအနေနဲ့စီးပွားရေး၊ကျန်းမာရေး၊လူမှုရေးအဖက်ဖက်ကအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့လွတ်လပ်မှုဒီမိုကရေစီရဲ့အသွင်ကူးပြောင်းရေးကာလတွေကိုဆွန့်လွတ်လိုက်ရတဲ့အနေအထားမျိုးဖြစ်နေကြပါတယ်။နှစ်ပေါင်း80ကျော်တောင်းဆိုလာတဲ့ကိုပိုင်ပြည်ထောင်ခွင့်တန်းတူရေးဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးနဲ့ပြည်တွင်းငြိမ်းချမ်းရေးလုပ်ငန်းစဉ်တွေကလည်းစာချုပ်တွေထဲမှာပဲကြံရည်နေဆဲဖြစ်ပြီးတော့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပြည်내အသီးသီးကတိုင်းသာလက်နက်ကိုင်တွေအပြင်အမျိုးသားညီညွတ်ရေးအစိုးရ NUG ကဖွဲ့စည်းပေးထားတဲ့ပြည်သူ့ကာကွယ်ရေးတပ်တွေနဲ့လည်းစစ်ကောင်စီတပ်တို့အကြားမှာတိုက်ပွဲတွေနေရာတိုင်းလူလူမှာဖြစ်နေရပါတယ်ရှင်